ဘုရားသခင်ကိုရောမြတ်ကပိလကိုနေပြည်တော်သို့ကြွရောက်ဖို့ရာပင့်လျောက်တဲ့စာတမ်းအနေနဲ့မှတ်သားထားကြဖို့ပေါ့နော်အဲ့ဒါပင့်လျောက်တာယာတိအပြင်ပြောမယ်ဆိုလို့ရှိရင်အခုလိုတပေါင်းလားယာတိပဲဖြစ်တယ်ပေါ့ရသော်ဘုရားသခင်ကိုရောမြတ်ကပိလကိုစတင်ခရီးထွက်တာတပေါင်းလားပြီးကျော်တရက်နေ့မှာခရီးထွက်မှာဖြစ်တယ်ဒီအချိန်မှာရှင်ကာလုဒ္ဒရာကြီးကတပေါင်းလားရဲ့ယာတိကိုချီးကျူးပြီးတော့မြတ်စွာဘုရားကိုပင့်မှုလျှောက်ထားတာဖြစ်တယ်ပေါ့အဲ့တော့တပေါင်းသားရဲ့ဇာတိဝိရုတာယာဘုံနေနဲ့ပတ်သက်ပြီးတော့ကာလုဒ္ဒရာကြီးမထေရကမြတ်စွာဘုရားကိုလျှောက်တဲ့ဂါထာလေးတွေကဘာတွေတုံးဆိုအင်္ဂါရိနောဓာနိထုမပဒံတိမြတ်စွာဘုရားကိုတလိတ္တစာပဒံတိဆိုတဲ့စကားလုံးနဲ့ဗန္တိဆိုတဲ့စကားလုံးကိုအသုံးပြုပြီးတော့ခေါ်တာအင်္ဂါရိနောဓာနိထုမပတ်ဝန်းကျင်ကတစ်ပင်ရဲ့အခြေအနေကိုသူကရှင်းပြတပေါင်းလာရာဒီမှာရှိတဲ့တစ်ပင်တွေဘယ်လိုတုံးဆိုအင်္ဂါရိနောဓာနိထုမပဒံတိဖလေတိနောဆရဏံဝိပ္ပဟာယတေဣစီမန္တောဝပပ္ပတယန္တိသမယောမဟာဝီရအင်္ဂိရတာနံအဲ့ဒါလို့သမယောမဟာဝီရအင်္ဂိရတာနံဆိုဒီနေရာမှာအင်္ဂိရတာနံဆိုတဲ့နေရာမှာအင်္ဂိရထာနံဘာဂိရထာနံဆိုတဲ့စကားလုံးလေးရှိတယ်နော်သမယောမဟာဝီရဘာဂိရတာနံဘာဂိရထာနံလို့တာဂဝိမင်းရဲ့ဒီရှေ့ပိုင်းဘယင်တူကဘာဂိရထလို့ခေါ်တယ်အဲ့ဒီဘာဂိရထမင်းကြီးရဲ့နေပြည်တော်သို့ကြွဖို့ရအရှင်ဘုရားအချိန်တန်ပါပြီဆိုတဲ့စကားလုံးတွေနဲ့အဆုံးသတ်ပြီးတော့ဂါထာ60ကျော်နဲ့လျှောက်ကြားခဲ့တာအဲ့တော့နံပါတ်1ဂါထာကတော့တိုက်ဆိုင်မှုရှိတယ်ပေါ့ဒီဂါထာ60ထဲမှာအပါဝင်ဖြစ်တဲ့ဂါထာလေးပဲအင်္ဂါရိနောဓာနိထုမပဒံတိဖလေတိနောဆရဏံဝိပ္ပဟာယတေဣစီမန္တောဝပပ္ပတယန္တိသမယောမဟာဝီရဘာဂိရထာနံဆိုလိုတဲ့အဓိပ္ပာယ်ကဘာလို့ဆိုတစ်ပင်တွေဟာတဲ့ရွယ်ဟောင်းတွေကိုချွေလို့အသီးတွေပွင့်နေသီးတော့မဲ့အငုံအကဲနေနဲ့တပင်လုံးကိုကြည့်လိုက်လို့ရှိရင်ရွယ်ဟောင်းတွေကျွေရက်တစ်တွေဝေးနေသည့်အတွက်ကြောင့်တစ်ပင်မှာရှိတဲ့ရွက်နုလေးတွေဟာရဲရဲမှဲ့ပြီးတော့အလုံးကိုကြည်နူးစရာကောင်းနေပါပြီသူဆိုလိုတာတစ်ပင်လေးတွေကြည့်လိုက်တာရွက်ဟောင်းတွေကျွေပြီးတော့ရက်တစ်တွေဝေးနေတယ်အဲ့ဒီရွက်တစ်အနုကလေးတွေဟာနီနီတွေးတွေးနဲ့အလုံးကိုလှလို့မိချီခဲကလေးတွေလိုပဲအလုံးကိုတစ်ပင်တိုင်းကြည့်လိုက်လို့ရှိရင်အလှပတွေနဲ့ဖုံးလွှမ်းပြီးတော့နေပါတယ်တောက်ပြောင်ပြီးတော့နေပါတယ်ဒီလိုအခါသမယမျိုးဟာကပိလကိုနေပြီးတော့သွားဖို့ရအကောင်းဆုံးအချိန်ဖြစ်ပါတယ်ဟောသူလျှောက်တာအဲ့ဒီလိုလျှောက်တာနော်မြတ်စွာဘုရားရဲ့အနိဗ္ဗာန်မှာတငယ်ချင်းလဲတငယ်ချင်းရင်းလဲရင်းနှီးတယ်ဖွားဘက်တော်လဲဖွားဘက်တော်ဆိုငယ်ငယ်ကလည်းပဲသူကတချင်းနေပါဒီဝါသနာပါခြင်းလဲပါမှာပေါ့နော်လူပဲလေအဲ့ဒါနဲ့ရှင်ကာလုဒ္ဒရာကြီးကအခုလိုဖွဲ့ဝဲနဲ့မြတ်စွာဘုရားကိုလျှောက်တာဒါတွေမကဘူးဆက်ပြီးတော့သူဘာတွေလျှောက်တော့ဆိုဒုမာနိဖုံလာနိမနောရမာနိအဲ့ဒီတစ်ပင်တွေဟာရွက်နုကလေးတွေထိုးနေတာမဟုတ်ဘူးတဲ့တကယ်ကိုလှပတဲ့ပန်းပွင့်လေးတွေလည်းပွင့်ကုန်ကြပြီတော်လန်တောစခန်းမှာတစ်ပင်လေးတွေဟာအပွင့်နေလဲပွင့်နေကြတမန္တတော်သဗ္ဗဒိတဘဝန္တိပန်းပင်လေးတွေကပွင့်နေသည့်အတွက်ကြောင့်အဲ့ဒီပန်းပွင့်လေးတွေရဲ့အမွှေးအနံ့တွေဟာလည်းပဲတတော်လုံးကျိုင်းလိုက်ပြီးတော့အလုံးကိုကြည်နူးဖွယ်ရာကောင်းနေတဲ့အချိန်ခါဖြစ်နေပါပြီတဲ့ပတ္တံပဟာယဖလမာသတဏ္ဏတချို့ပင်နေဆိုရင်အရွက်တွေကိုအကုန်ချွေချပြီးတော့တပင်လုံးဟာအပွင့်နေကြီးပဲရှိနေတယ်မြန်မာပြည်မှာလည်းပဲဒီလိုပဲဒီပေါက်ပင်တို့ဘာတို့တရုတ်စကားပန်းတို့ဆိုတာအရွက်တွေကုန်ချွေချလိုက်တယ်ချွေချပြီးတဲ့အခါမှာအပွင့်လေးတွေကစလာအရွက်မထိုးခင်အပွင့်လေးတွေကစလာ
အဲ့တော့တချို့ပင်တွေကအရွက်တွေကိုဖယ်ထားပြီးတော့အပွင့်လေးတွေနဲ့တတော်လုံးတတိုင်းလုံးမှု့ကြိုင်ပြီးတော့နေတယ်ဒါကြောင့်မို့လို့သမယောကာလောဣတောပက္ကမနာယဝိရာလေဒီအချိန်မှာခရီးထွက်ဖို့သိတ်ကောင်းတာပေါ့ตายရနေတဲ့အချိန်လေးဖြစ်လို့အရှင်ဘုရားဒီအချိန်ခရီးထွက်ရင်သိတ်ကောင်းမှာပဲနဲ့မြတ်စွာဘုရားကိုဒီယာတိဥရုကိုချီးမွမ်းပြီးတော့သူကဒီလိုလျှောက်နေတာအဲ့ဒါလို့လျှောက်တဲ့စကားတွေမြတ်စွာဘုရားသခင်ကိုရောမြတ်ကလည်းအသာအရာသူလျှောက်သမျှကိုနားထောင်ပြီးတော့နေတာနောက်တစ်ခါယာတိဥရုဟာဒီတစ်ပင်လေးတွေရဲ့အလှအပများတာမကဘူးတဘောလယာတိဆိုတာမပူမအေးဆောင်းယာတိကုံသွားတော့အေးကလည်းရောပါသွားပြီနွေယာတိပြင်းပြင်းကြီးမရောက်သေးတော့လဲမပူလွန်မှုပေါ့ဒါကြောင့်မို့တဘောလယာတိဟာယာတိဥရုအနေနဲ့လည်းပဲမပူလွန်မအေးလွန်ရှိနေတယ်ဆိုတဲ့အကြောင်းခရီးသွားလို့ကောင်းတယ်ဆိုတဲ့အဓိပ္ပာယ်ရှင်ကာလုဒ္ဒဟိမထေရမြတ်ကဘယ်လိုလျှောက်တော့နေဝါတိတိတံသိလည်းမအေးတော့ဘူးတဲ့နာတိဩနံသိလည်းမပူဘူးတဲ့ဒီရာသီဟာအခုချိန်မှာဒုက္ခဥဒုအတ္တနိယဗတ္တံတိ